ပါလို့လေရဝန်လူပြောလိုက်ပါလားရဝန်လူလေရဝန်လူဘယ်လိုပြောလဲမင်္ဂလာပါဘယ်လိုပြောလဲဟာမရာဟာမရာဟာဖာမရာညီမလိုရောမင်္ဂလာပါမင်္ဂလာပါအဲဒီဒီကဲတော့ညီမတို့ကရနာစီတွေ့ကြတဲ့ဒီထူကလူလေပါလေဒီအကိုကြီးကဒီကဲတော့သွားရင်းတယ်မှာသူပြောမှာဒီလိုလူတွေရှိတယ်ဆိုတာသိခဲ့သိခဲ့တော့သူ့ကိုမေးကြည့်တော့လေသူကလိုက်ချင်တယ်ပေါ့နော်ညီမလိုက်မယ်ဆိုတော့သူအဲဒီ ဟက်စကီနဲ့တော့ကြိုးလာမှာအဓိကတော့ဒီမှာမြင်မှုအောင်ပေါ့နော်မြန်မာနိုင်ငံမှာဒီလိုလူမျိုးသုံးရောက်ပဲကျန်တော့ရဲဆိုတဲ့ဟာလေးတွေတော့သူစမ်းနေပုံစံအကြောင်းကိုသူတိကတိကိုခေါ်လာတာပါဂျေဇုတမန်ရဲ့ဟိုဘယ်လိုပြောလဲဟုတ်ဟုတ်အော်အာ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 အော